အားလုံးပဲမင်္ဂလာပါရှင်။ပိတ်ရတုံကမုံရင်ကချစ်စားတဲ့ဟာလေးပါ။ဒါကတော့အိမ်မှာရှိတဲ့ပစ္စည်းတွေနဲ့ပဲချစ်ပြုတ်ထားတာဖြစ်တဲ့အတွက်ကြောင့်တကယ်လို့အချက်နည်းမတူဘူး။အမားပါတယ်ဆိုလို့ရှိရင်လည်းခွတ်လွတ်ပေးဖို့မေတ္တာရက်ခံချင်ပါတယ်ရှင်။ဒီပဲပြုတ်နေတဲ့အတော်တက်မှာတော့အမွေးကြိုင်နေပြုတ်လုပ်ပြီးတော့ငပြောဥတွေကိုအစစ်တစ်လုပ်ထားတာဖြစ်ပါတယ်။ပြီးရင်တော့စီတက်မှာဖြစ်ပါတယ်။ငရုတ်တီးလုံးဝမထည့်ပါဘူး။အပယ်လေးလည်းစားလို့ရအောင်မို့လို့ပါ။ဒီမှာထည့်ထားတာကတော့ပဲကိုအဓိကသုံးပြုထားပါတယ်။ဒီအရီကိုပြပြလေးရသွားအောင်မို့လို့စံလုံးမမရှိတဲ့အခါကျတော့စံကြုံမုတ်ကိုပဲအသုံးပြုထားတာဖြစ်ပါတယ်ရှင်။အိမ်မှာရှိတဲ့ဟာလေးနေမဲ့အသုံးပြုထားတာဖြစ်ပါတယ်။အိမ်မှာရှိတဲ့ဒီအကျော်မုတ်ကကြတော့နည်းနည်းလေးအသားထူသွားပါတယ်။ရလာတဲ့ပက်ကန့်ကျော်လေးကတော့အသားနည်းနည်းလေးထူနေပါတယ်။ဒီမုတ်ဖက်လည်းရပြီဆိုတော့မုံရင်ကားလေးစားဖို့အစစ်အသင့်ဖြစ်ပါပြီရှင်။အရန်ကောင်းတဲ့မုံရင်ကားလေးရပါပြီရှင်။ဘိုင်ဘိုင်